လူတယောက်ကကိုယ်လာပြီးတမယာသီးတစ်လုံးပေးတယ်ဆိုရင်နော်ကိုယ်အနေနဲ့ကိုကဒီတမယာသီးကိုမကြိုက်ဘူးတမယာသီးကိုမနစ်သက်ဘူးဆိုရင်တော့မှာပေါ့နော်လာပေးတဲ့သူကိုစိတ်ပျော်ရွှင်အောင်ပေါ့ဗျာကိုယ်အနေနဲ့ဒီတမယာသီးကိုကဘယ်လိုမျိုးဖြော်တောင်းမလဲပေါ့ဘယ်နေရာမှာသုံးမလဲဆိုတဲ့ပုံမှာမူတည်ပြီးတော့ဒီတမယာသီးကိုအကျိုးရှိရှိအသုံးပြုနိုင်ဖို့လိုအပ်တယ်ပေါ့နော်လူတယောက်ကတမယာသီးလာပေးရင်ဒီတမယာသီးကိုကအချိုကြိုက်တဲ့သူဆိုရင်တမယာဖြိုရေးတရားထည့်ပြီးတော့ဖြော်တော့မယ်စမူစာကြိုက်တယ်ဆိုရင်စမူစာတော့မှတမယာသီးညစ်ပြီးတော့စမူစာတော့စားမယ်လက်ဖက်တော့ကြိုက်တယ်ဆိုရင်အဲ့လက်ဖက်တော့ထဲမှာတမယာသီးညစ်ပြီးတော့ချင်းကန်စလေးရှယ်စားမယ်ပေါ့ဗျာအဲ့လိုပဲဒီတမယာသီးကိုကိုကမကြိုက်ဘူးဒါပေမဲ့ဒီတမယာသီးရဲ့အသုံးဝင်ပုံကိုကြည့်ပြီးတော့မှကိုကဘယ်နေရာမှာအကျိုးရှိရှိအသုံးပြုမလဲဆိုတာကိုတွေးတက်ဖို့လိုတယ်ပေါ့ဗျာမိတ်ဆွေတို့ရဲ့ဘဝမှာလည်းအခက်ခဲနဲ့ကြုံလာပြီဆိုရင်ပေါ့ဗျာအခက်ခဲကိုကျွန်တော်ကတမယာသီးတစ်လုံးလို့သဘောထားပြီးတော့မှာပေါ့နော်ဒီအခက်ခဲကိုဘယ်လိုရင်ဆိုင်မလဲဘယ်လိုကျော်ဖြတ်မလဲဘယ်နေရာမှာဒီအခက်ခဲကိုအကျိုးရှိရှိအသုံးပြုနိုင်မလဲဆိုတာကိုသိကြလေတွေးတက်ဖို့လိုတယ်ပေါ့ဗျာအဲ့တော့တစ်ဖက်ကပေးလာတဲ့တမယာသီးကိုကမကြိုက်ဘူးဆိုပြီးတော့မှဒီတိုင်းပြန်မြင်းလုံးမှထဲဆိုင်ရင်သူပေးလာတဲ့တမယာသီးကိုကြီးကြီးဖြူဖြူလက်ခံပြီးတော့မှနော်အကျိုးရှိရှိနဲ့ကိုကြိုင်းနေတဲ့အစားအသောက်တစ်ခုမှာတေချာလေးညှစ်ထုတ်ပြီးတော့မှအရသာရှိရှိပေါ့နော်ခံစားတတ်ဖို့လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီဗီဒီယိုလေးကနေ sharing လုပ်ပြရခြင်းဖြစ်ပါတယ်ဒီဆွေတွေအားလုံးအတွေ့အကြုံရသွားမယ်လို့မျှော်လင့်တယ်ပေါ့နော်